Facebook မှာ boost လုပ်တဲ့အခါရိုးရိုး boost ခလုတ်ကိုနှိပ်တာထက် ADS manager ကိုသုံးပြီးတော့ boost လုပ်မယ်ဆိုရင်ဘာတွေပါလဲဒီတိုင်း boost button ကိုပဲနှိပ်ပြီးတော့ boost လုပ်မယ်ဆိုလို့ရှိရင် Facebook ရဲ့ feature ကန့်သတ်ချက်တွေအရ location တွေကို region လိုက်နိုင်ငံလိုက်ပဲယူလို့ရမှာဖြစ်ပါတယ် ADS manager ကိုသုံးမယ်ဆိုလို့ရှိရင်တော့မိမိလိုချင်တဲ့ location တွေကိုပဲရွေးချယ်ရုံနဲ့မှာကဥပမာရန်ကုန်ကိုရွေးတယ်ဆိုလို့ရှိရင်ရန်ကုန်မှာဘယ်အပိုင်းကိုဖယ်ထုတ်ချင်တာလဲတာဂိတာလားအလုံးလားညတော့ကုန်လားစသဖြင့်ကိုမလိုချင်တဲ့နေရာဒေသတွေကိုပါအခုလိုမျိုးအသေးစိတ်ထပ်ပြီးတော့ဖယ်ထုတ်လို့ရပါသေးတယ်နောက်တစ်ချက်အနေနဲ့ကလည်း demographic interest behavior ဆိုတဲ့ target audience တွေကိုရိုးရိုး boost လုပ်တဲ့အချိန်မှာတော့ရွေးချယ်လို့ရပါမယ် ADS manager ကိုသုံးမယ်ဆိုလို့ရှိရင်ကိုမလိုအပ်ဘူးလို့ယူဆရတဲ့နောက်ထပ် target audience တွေကိုပါထပ်ပြီးတော့စစ်ထုံနိုင်ပါသေးတယ်ဥပမာအဖြစ်ကိုက digital marketing ကိုစိတ်ဝင်စားတဲ့သူတွေကိုရွေးရဆိုလို့ရှိရင် digital marketing မှာမှ Instagram marketing တွေ influencer marketing တွေ email marketing တွေစသဖြင့်ကိုမလိုအပ်ဘူးလို့ယူဆရတဲ့ဒီ audience တွေကထပ်ပြီးတော့narrow system ကိုသုံးပြီးတော့ဖယ်ထုတ်လို့ရပါသေးတယ် ADS manager ကိုသုံးမယ်ဆိုရင်နောက်ထပ်အားသာချက်တစ်ခုအနေနဲ့ AB test ဆိုတဲ့ tool ကိုဒါအသုံးပြုလို့ရမှာဖြစ်ပြီးတော့ကိုက target အုပ်စုတစ်ခုတည်းကိုပဲဒါကိုကြော်ညာကိုလုပ်ချင်တယ်ဒီကြော်ညာနဲ့ပတ်သက်ပြီးကိုက content နှစ်ပုတ်သုံးဖို့ဖန်တီးထားတယ်ဒီနှစ်ပုတ်ထဲကမှဘယ် content ကကိုယ့်ရဲ့ audience တွေကပို့ပြီးတော့စိတ်ဝင်စားနိုင်တယ်လဲပို့ကြိုက်တယ်ဒီလိုမျိုးကျွန်တော် pre campaign တွေကို AB test နဲ့ run လုပ်ရပါတယ်အားသာချက်အနေနဲ့ကတော့ကို budget များများသုံးပြီး boost လုပ်ချင်တယ် post ကိုအတိအကျရွေးချယ်သတ်မှတ်နိုင်မှာပဲဖြစ်ပြီးတော့ဒီ pre campaign ကိုအသုံးချပြီးတော့လည်းတကယ်ကို budget သုံးရမယ့် campaign တွေမှာထိရောက်တဲ့ result တွေကိုပိုင်ဆိုင်နိုင်မှာဖြစ်ပါတယ်ဒါအပြင်ကို campaign တွေ run တဲ့အချိန်မှာလည်း low time audience တွေ custom audience တွေအခုလိုမျိုးစိတ်တိုင်းကြပြန်လည်တည်ဆောက်နိုင်တဲ့အပြင်မှာကိုယ့်ရဲ့ idea ရှိရင်ရှိသလို marketing idea အရာကိုက video တွေပုံ boost လုပ်ထားပြီးရဆိုလို့ရှိရင်လည်းကိုယ့်ရဲ့ video ကို3စက္ကန့်ကြည့်ပြီးတဲ့သူတွေပြီးအောင်ကြည့်ပြီးတဲ့သူတွေစသဖြင့်မိမိရဲ့ audience များကိုနောက်တစ်ချိန်ပြန်ပြီးတော့ beta ကတ်လုပ်တဲ့နေရာမှာလည်းအခုလိုစိတ်တိုင်းကြပြန်လဲရွေးချယ်အသုံးပြုနိုင်ပါပဲဖြစ်နောက်ဆုံးအရေးကြီးဆုံးချက်ကတော့ကျွန်တော်တို့ boost လုပ်ပြီးတိုင်းမှာအခုလိုမျိုး ADS manager ကိုသုံးပြီးတော့ကျွန်တော်တို့ရဲ့ campaign result ကို analytics ပြန်လုပ်လို့ရတာကတော့ပို့ပြီးတော့သုံးတဲ့ပါတယ်ဒီလိုလုပ်ခြင်းအပြင်ကိုပထမရွေးချယ်ခဲ့တဲ့ target audience တွေမှာဘယ်အသက်အရွယ်တွေကကိုပို့ကိုစိတ်ဝင်စားတယ်ဘယ်မျိုးကလူတွေကပို့ပြီးတော့အမိန်ရတယ်စသဖြင့်ဒီလို result တွေကိုပြန်လည်စူးစီးပြီးတော့နောက်ထပ် campaign တွေ run တဲ့အချိန်မှာလည်းဒီရှေ့ကရရှိခဲ့တဲ့ result တွေပေါ်မူတည်ပြီးတော့ပြန်တယ် boost တွေပြန်လုပ်မယ်ဆိုလို့ရှိရင်တော့ပိုကောင်းတဲ့ result တွေကိုပိုင်ဆိုင်နိုင်မှာဖြစ်ပါတယ်ဒါကတော့ ADS manager ကိုသုံးရင်ကောင်းမလားရိုးရိုးတာမဲ့ boost button ကိုပဲနှိပ်ပြီးတော့ကောင်းမလားဆိုတဲ့ကွာခြားချက်ကိုမျှဝေပေးခဲ့တာဖြစ်ပါတယ်ဒါဆိုရင် ADS manager ပို့ပြီးတော့ result ကောင်းတဲ့ feature တွေပို့ဆုံးနေဆိုရင်ဘာဖြစ်လို့ Facebook ကယခုလိုမျိုး post မှာ boost button ကြီးကိုထည့်ပေးတာလဲဒီလိုထည့်ပေးရတဲ့အကြောင်းကတော့ post ကနေ boost button ကိုဓာတ်ရိုက်နှိပ်ပြီးတော့အသုံးပြုမယ်ဆိုလို့ရှိရင်အခုမှ campaign တွေကိုစပြီးတော့ run တဲ့သူတွေအချိန်မရလို့အလွယ်တကူကိုယ့်ရဲ့ campaign တစ်ခုကိုအခြေလိုတွင်းမှာဒါဆောင်ရွက်လို့သူတွေ ADS manager နေပြီးတော့ကိုလိုချင်တဲ့ target audience ကိုအတိအကျ save လုပ်ထားပြီးတော့ဒီ boost ကနေပြီးတော့လည်းကိုရွေးချယ်ထားတဲ့ target audience အတိအကျကိုပြန်ရွေးပြီးတော့အခြေလိုတွင်း campaign တွေဆောင်ရွက်လို့သူတွေဒီလိုလေးအနေနဲ့ကျွန်တော်တို့ဒီ boost button ကိုထည့်ပြီးတော့အသုံးပြုလို့ရပါတယ် ADS manager ကိုတော့ကိုယ့်လုပ်ငန်းမှာဒီ target audience တွေကို final တစ်ခုနဲ့ဒါ run ချင်တဲ့သူတွေကိုယ့် campaign ကိုကြည်လေးနဲ့တကယ် result ထွက်နိုင်မဲ့သူတွေကိုပဲတိတိကျကျဆောင်ရွက်ချင်တဲ့သူတွေကိုယ့်လုပ်ငန်းကို strategy ကျ run ချင်တဲ့သူတွေ boost လုပ်တဲ့နေရာမှာလည်း experience အတိုင်းအတာတစ်ခုရှိပြီးတော့မှဒီ ADS manager က tools တွေကိုစုံလေးဒါသိရှိတဲ့သူတွေအနေနဲ့ကတော့ ADS manager ကိုသုံးပြီးတော့ run မယ်ဆိုရင်တော့ပို့ပြီးတော့ result ထွက်နိုင်ပါတယ် Okay ဒီ video လေးကိုအဆုံးထိကြည့်ပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်ကျွန်တော်ကတော့ဒီ channel မှာရန်ရအောင်ဖြစ်ပါတယ်